တကားကြီးကျောင်းဘက်ကိုတော့မရောက်တော့ကြပြီနော်တင်ပါဗျာတပည့်တော်လေရွာရဲကသူရင်ကိစ္စနဲ့လုံများနေလို့ပါဗျာဘာကိစ္စများလဲတကားကြီးတကားလေးသူရင်ဘာများဖြစ်လို့လဲတင်ပါဗျာမနေ့ကတပည့်တော်ရွာရဲ့ရွာဦးသေးတော်သာမနာဖောက်တယ်လေဖေဖုံးဖြင့်နားကြီးလို့သာကြားရတာရုံတော်မြုံနိုင်ကွယ်ပုံမှန်ဆိုတကားလေးသူရင်ကစိတ်ကောင်းရှိပြီးအနေအေးရဲ့ကလေးပါကွယ်ဘလို့အကြောင်းနဲ့များအခုလိုမရတာပါလေတပည့်တော်ထင်တာကတော့ကွယ်လွန်သွားရဲ့သူ့ဖခင်ရဲ့သွေးပါတာကြောင့်ရေငွေကြီးကြက်တဲနေတာကြောင့်ရေဖြစ်နိုင်ပါလေဖေ။အိုးလောဘတဲမြကြောက်စရာကောင်းပါလား။ဒါနဲ့တကားကြီးဒိုင်းကိစ္စကိုလျှောက်ဆမ်းပါအောင်ကွ။ဒီထဲရလာတဲ့ပေါ်ဝင်ဗရံများကြီးကိုကြာတော့ထန်လာအနှံ့တာပါဖေ။ဘုန်းကြီးကတော့လက်ခံထားခြင်းပေမဲ့ကျောင်းမှလည်းဦးစင်းတစ်ပါးလေးရှိရဆိုတော့ဒီလိုတန်ဖိုးကြီးလို့နဲ့ပေါ်ဝင်ဗရံများကြီးကိုဦးစင်းလက်မခံထားပြရစီနဲ့ကွယ်။တကားကြီးကဒီရွာမှာတကြီးလေးဖြစ်တယ်။ရမီရက်ဖကောင်းဆိုတော့တကားကြီးကတိန်ထားလိုက်ပါကွယ်။ရွာရဲ့စီဒီပြန်လဲပြုတ်ပြင်ပြီးသာဗနာထဲတဲ့နေကြမှာယူခဲ့ပေါ့တင်ပါဖေအဲ့ဆိုတပည့်တော်ကိုခွင့်ပြုပါဦးဖေအေးကွယ်ကောင်းပါပြီကိုလာမောင်ကျောက်ကိုအဖြူတစ်လုံးနဲ့ပဲကြီးတော့တပွဲချပြီဗျာအေးအောင်ခဏလေးစအောင်တို့မြန်ပျောက်ချက်ကွာမြို့ကပြန်လာပြီးတဲ့ငါဆိုင်မဲ့လဲတောင်မလာတော့ဘာလဲမင်းကရက်ကောင်းသားတွေတောက်ပြီးတို့ရွာအရက်ဖြူကိုမေ့နေပြီလားဟာဘယ်ကသာကိုလာမောင်ရကြီးခိုင်းထားတာတွေလုံနေလို့ပါကျုပ်ဆိုတဲ့ကောင်ကအရက်ကောင်းသားတွေဘလောက်တော့ဟောဒီကျုပ်တို့ရွာကကိုလာမောင်ရဲ့ဆိုင်နဲ့အရက်ဖြူလေးကိုတော့ဘယ်တော့မှမမေ့ပါဘူးဗျာအေးပါကွာအခုလိုမင်းငါဆိုင်လေးကိုမမေ့တာပဲကျေးဇူးတင်ပါတယ်ဒါနဲ့အောင်ဟိုနေ့ကမင်းတို့တူတယ်ရင်တွက်ဖမ်းကြတယ်ဆိုအဲ့ဒီကဟိုဘက်ရွာကငါဦးလေးရက်လေမွန်းလို့တဝိုင်းကူပေးနေတာဟုတ်တယ်ကိုလာမောင်ကြီးသူရိန်ဆိုတဲ့ကောင်ကလူကြီးတော့တာအေးဒီအေးဆန်တယ်တကယ်ရုံမာတဲ့ကောင်တရွာလုံးကိုးကွယ်နေတဲ့ဒေဒီရဲ့ဌာပနာဦးမှာဝင်ဖောက်တာတဲ့လေဟာတကယ်ကြီးလားတကယ်ပေါ့ဗျတော့ကခမ ्या ကိုလိန်ပါမလားတကြီးနဲ့တရွာလုံးသိတယ်ဒီကောင်ကြောင့်မသိသေးတာဆိုလို့ခမ ्या တယောက်ပဲရှိတော့တာအေးဒါနဲ့ဆက်ဆံမအောင်ဘလို့တွေဖြစ်ကြတာလဲဒီလိုသူရိန်ဖျားစီတီဖောက်နေတော့ကျုပ်ကိုယ်တိုင်ဟောဒီရဲ့ကျုံမျက်စိနဲ့တက်အံ့မြင်ခဲ့တာဒါနဲ့ဗရံများကြီးရောပြန်ရကြတာရတာပေါ့ဗျဒီကောင်အိမ်မှာဖွက်ထားတာကိုကျုပ်ကိုယ်တိုင်ဝင်ရှာတွေ့တာခမ ्या ကလည်းအမေးမန်းထူးတာကိုလာမောင်ရကျုပ်ဒီနေ့တောက်ရအောင်ပါလားအေးပါအောင်ရငါလည်းမင်းပြောလို့လာရုံရတာသူလည်းအဲ့လိုလုံးမယ်လို့တကယ်မထင်တာဟာဘာလဲကျုပ်ကခမ ्या ကိုအိမ်ပြောတယ်လို့များထင်နေလို့လားမဟုတ်ပါဘူးဒါနဲ့အဲ့ဗရံများကြီးရောတကြီးစီမှာလားအဲ့ဒါတော့ကျုပ်လည်းအတိအကျမသိဘူးဟိုနေ့ကတကြီးပြောတော့ရွာကဖုန်းကြီးစီမှာအပ်ထားတယ်ဆိုပဲကဲခမ ्या လည်းတီးကြံတီးရပြီဆိုတော့ကျုပ်ကိုအရက်လေးပါလေးပေးတော့ပါဦးဆရာကြီးအေးမင်းကစုံစမ်းခိုင်းတာလေတုတ်ကြီးတို့ရကိစ္စဘာတူးလဲဒူးပါဆရာကြီးစုံစမ်းခိုင်းတာလေမော်ဝင်ဖတ်တယ်များရှိရဲ့နေရာကိုကျွန်တော်တီးခဲ့ရပြီဆရာကြီးအေးဟုတ်လားနောက်ဆုံးတော့ငါအနှစ်နှစ်လာစောင့်စားလာခဲ့တဲ့ငါအိမ်မက်တွေပြည့်တော့မယ်ဒါနဲ့နေစမ်းမအောင်ကွာမော်ဝင်ပဒမြကျွားရဲ့ဘယ်နေမှာရှိနေရလဲမင်းကတေရောတေချာလို့လားကွာအဲ့တော့ဘာမှမပူပါနဲ့ဆရာကြီးရဲ့ကျုပ်ကဆရာကြီးတပည့်ပါမပါရဲ့ချင်းတော်မရဘူးအခုမော်ဝင်ဖတ်တယ်များကြီးကတုတ်ကျွေးရွာရဲ့ဖုန်းကြောင်းပဲရှိနေတာဟာဟုတ်ပြီဒါငါတို့တော့အခွင့်အရေးပဲတရွာလုံးအိတ်နေတော့ဝင်လှူရှားရမယ်ဒါမှရွာသားတွေလည်းဘယ်သူမှမသိဘူးငါလူချင်းနဲ့ဗရမ ्या ကြီးလည်းရဒါနဲ့ဆရာကြီးကျုပ်တို့ဘယ်တော့လုပ်ငန်းစရမလဲမနှက်ဖန်ဟာတန်မောင်းနဲ့ယူမင်းတို့ငါ့ကိုအခုလိုလာတွေ့တာငါအရန်ဝမ်းသာတာပဲကွာသူရင်တငယ်ချင်းငါတို့နှစ်ယောက်ကမင်းဘယ်ချင်းနေရောက်မင်းနားမှာမြဲရှိနေပြီမဲ့တငယ်ချင်းတွေပါသူရင်နေစင်ပြေးလားငါလေတရားလုံးကပြောလို့လာယုံရတာဒီကိစ္စကိုနင်မလုပ်ဘူးဆိုတာငါယုံကြည်ခဲ့ဟုတ်တယ်သူရင်မင်းမဟုတ်ဘူးဆိုတာငါတို့တရားလုံးအမှန်တိုင်းမပြောခဲ့ရလေသူရင်နင်မလုပ်ဘူးမလားငါ့ကိုပြောစမ်းပါဖြစ်ပြီးခဲ့တာတွေလည်းဖြစ်ပြီးပြီမို့လို့ထားလိုက်ပါတော့အတိတ်ကငါဝစ်ကြွေးတွေကြောက်တာမင်းတို့နှစ်ယောက်မှတ်ထားပေးပါသူရင်ကအတိတ်ပဲမရှိတာကိုမချိုးလို့နဲ့အဖြစ်အတွက်နင်ဘာကြောင့်ပေးဆက်နေမှာလဲနင်မဟုတ်ဘူးဆိုတာအခုစခန်းမှာရှိတဲ့သူကိုပြောလိုက်ပါဟာနင်ကအခုလိုပုံစံမြင်ရတာငါတကယ်စိတ်မကောင်းမင်းတို့နှစ်ယောက်ငါအပေါ်ဘလို့စိတ်မျိုးရှိကြလဲဆိုတာငါသိပါတယ်ဒါပေမဲ့
အဲ့နေ့ကသာငါအမှန်တိုင်းဖွင့်ချပြခဲ့ရင်စီးရုံပေါ်မှာအိတ်နေတဲ့ငါအမေအသက်ဆုံးရှုံးရမှာဒါနဲ့ငါအမေရောတတ်တာရဲ့လားငါမီးနေတယ်လीငါအမေတတ်တာလားလို့ သူရင်မင်းစိတ်ခံရထားပါတကယ်ချင်းอ่ะကြီးမရှိတော့ဘူးကြီးဆုံးပြီ ဘာမင်းတို့ငါ့ကိုလိန်နေကြတာမလားတန်မောင်မင်းကောင်လိန်နေတယ်လို့ပြောစမ်းပါကွာ သူရင်တန်မောင်ပြောနေတာအမှန်ကြီးကြီးပဲတကြီးနေကိုလာဖမ်းသွားတဲ့နေ့ကတန်မောင်ဆေးရုံမှာရှိနေတယ်ဆရာဝန်ကဝယ်လျှော့လိုက်ရပြီရဲ့ ဖြစ်မှဖြစ်ရလေအမေယာအမေအခုလိုဖြစ်ရတာတားကြောက်ပါ တရားနဲ့ဖြေပါသူရင်ရမင်းမေနှာရေးကိုငါတို့နှစ်ယောက်ဥဆောင်ပြီးဒီခါလှုပ်ပေးခဲ့ပါတယ် ဟာနှင်းပွင့်ဘယ်ကပြန်လာလဲ ဟုတ်ကိုတမောင်ဒီနေ့ကနှင်းပွင့်ရဲ့မွေးနေ့မို့လို့ဈေးဒီမှာကုသိုလ်လုပ်ပြီးပြန်လာတာပါ ဟာဟုတ်လားဒီလိုမှန်းသိရင်ကိုတန်မောင်းနှင်းပွင့်အတွက်ငွေနဲ့လက်ဆောင်ဝယ်လာခဲ့ပါတယ် ဟာရပါတယ်ကိုတမောင်ရဲ့အားနာစရာကြီး မဟုတ်တာနှင်းပွင့်ရလေဒါဆိုဒီလိုလို့လက်ဆောင်တော့မဟုတ်ပင်မဲ့ကိုတန်မောင်းနှင်းပွင့်တခုလိုက်ကြည့်ပြရစီ ကိုတမောင်ကလည်းအားနာစရာကြီး ဟာလာပါနှင်းပွင့်ရင်အားနာနေရမယ့်သူတွေမှမဟုတ်တာရင်းရင်းနီးနီးပေါ့ဒါနဲ့နှင်းပွင့်ကမြို့ကိုဘယ်တော့ပြန်มาလဲ ဟင်ဘာလို့လဲကိုတမောင်ကနှင်းပွင့်ကိုမြို့ပြန်စင်းခြင်းနေပြီလား အဲ့သဘောမျိုးပြောတာမဟုတ်ပါဘူးနှင်းပွင့်တကယ်လို့နှင်းပွင့်တာမြို့ပြန်သွားခင်ဒါနဲ့ရမယ့်သူကကိုတန်မောင်းပါဗျာ ဟာကိုတမောင်ကလည်း ဒါနဲ့နှင်းပွင့်မှာချစ်သူရှိနေလား ဟာလူကြီးရီးစားရှိလားမင်းပြပါလေရီးစားစကားပြောမလို့လား နှင်းပွင့်သိနေရလား တိတာဗောကိုတမောင်ရဲ့ကိုတမောင်ဆိုင်မှာဈေးလာဝယ်တဲ့နေ့ကတည်းကကိုတမောင်ရဲ့အကြည့်တွေကမယိုးဘူးဆိုတာနှင်းပွင့်တတိထားမိပါတယ် ဟာကိုရှက်လိုက်တာမထူးပါဘူးအမှန်တိုင်းဝင်ခံရရင်ကိုနှင်းပွင့်ကိုမြင်မြင်ချင်းချစ်နေခဲ့မိရ ကိုတမောင်ကလည်းလူရင်းနဲ့ရှက်စရာကြီး မရှက်ပါနဲ့နှင်းပွင့်နှင်းပွင့်ရောကိုတန်မောင်းပေါ့ဘယ်လိုသဘောထားလဲကိုတန်မောင်းသိကြတယ် နှင်းပွင့်ရမင်းကလေးပါအခုချစ်တယ်ပြောအခုအဖြစ်ပေးဘယ်လိုလုပ်ရမှာလဲကိုတမောင်ရဲ့ ဒါဆိုနှင်းပွင့်ကိုကိုစဉ်းစားပေးမယ်မလား နှင်းပွင့်ကိုတမောင်ကိုစဉ်းစားပေးပါမယ် တချီဒါဆိုကျွန်တော်တို့ဘာဆက်လုပ်ကြမလဲ ငါလည်းအခုခေါင်းနေပူနေတာဟာအခုဆရာတော်ဖခင်ကြီးလည်းမရှိတော့ဘူးဓမြတွေကလည်းဒီမှောင်ဝင်ဗရံများကိုဗမာရှိလဲဆက်စုံစမ်းနေမှာပဲအစိုးရကအကောင်းလို့ပဲပြောရမလားအဲ့ဒီရတာငါအိမ်မှာမှောင်ဝင်ဗရံများကြီးရှိနေမှန်းသိရင်အခုလိုမင်းနဲ့ကစကားပြောနေလို့ရတော့မှာမဟုတ်တော့ဘူးဟော ပြားတကြီး မင်းလည်းအကြံပေးအောင်လေငါကောင်းနေမီးတောက်နေပြီကွာ လွယ်ပါတယ်တကြီးကလည်းအဲ့ပရမများကြီးကိုကျတို့ထူခွဲရောင်းချပြီးဒီရွာထွက်ပြေးကြလို့ ဟာငါတော့ရအဲ့လိုလုံးလို့ရပါမလားဟာအခုငါတို့လက်ထဲမှာဗရံများရှိနေရဆိုတာဒီကလုံးသိကုန်ပြီမင်းပြောသလိုလုပ်ပြီးထားပါတော့ဒီလောက်တမိုးကြီးရဲ့အရာကိုဘယ်သူ့ကိုတွားကြောင်းပါလဲ အဲ့အတွက်ဘာမှမပူပါနဲ့တကြီးရဲ့ကျုံမျိုးမှာအလုတ်သွားလို့တော့ကပွဲရောင်ကျုပ်တထေကအဲ့လိုရှေးဟောင်းပစ္စည်းတွေကိုစုသွားရတာကြိုက်တယ်ကျုပ်သူ့ကိုဆက်သွယ်ကြည့်လိုက်မယ်ဆိုရင်ရော အေးမင်းပြောရလဲမစိုး ဒါနဲ့တကြီးကျုပ်တကြီးကိုအကူအညီတောင်းစရာရှိတယ် ဘာများလဲအောင်ရ ကျုပ်ယူကိုစိတ်ဝင်စားနေကြတာကြာပြီဟိုကောင်သူရိန်ဆိုတဲ့ကောင်ရှိနေလို့ကျုပ်ယူစီကနေအမှတ်မရတာပြီးတော့ယူနဲ့သူရိန်ကလည်းနေတကယ်ချင်းနေဆိုတော့ယူကကျုပ်ဆိုမျက်နှာတာမပေးတော့ဘူး ဒါနဲ့မင်းပြောနေရယူဆိုတာဒေါ်နင်းရင်သမီးကိုပြောရလား ဟုတ်တယ်တကြီး အေးမင်းဗရံများကိစ္စကိုသာအာရုံစိုက်မင်းတော့ငါယူကိုလိုက်တောင်းမိမယ် ဟာဖြစ်ပါမလားတကြီးကယူကကျုပ်ကိုဆိုအလိုလိုနေရင်မုန်းနေတာ အဲ့အတွက်မင်းဘာမှတွေးဘူးမနေနဲ့ငါတကြီးကိုလည်းနားလိုက်ဖောက်ပြီးသူ့အမေဒေါ်နင်းငင်းရမှာမဟုတ်ဘူး